อ้ายมึงลาวะกงกาวบ่ตั๋วเนี่ยพี่ดีบ่แกสิกงชะบ่ตั๋วเนี่ยพี่เนาะคณะเนี่ยบ่รู้ชะบ่เลยตั๋วอะดุๆติ๊ดแม่เหยาะโดมานอกก็จนหนีเลยตลอดละเลยตะบัวตอจ๋า ဒီဘက်ကသွားမှာဒီဘက်လားဒီဘက်လားအော်ဒီဘက်သွားမှာဒီမှာဒီအမျိုးသမီးတွေတောင်ကိုယ့်ဟာနဲ့ကိုလှော်ပြီးသွားနေတာလေးခွတ်ဆောင်လေးပေါ့ခွတ်ဆောင်လေးခုဒီဘက်ကနှစ်ခုဒီဘက်ကနှစ်ခုရှိတယ်ခွတ်ဆောင်လေးခုပေါ့အာမျက်ကြည့်ရရအောင်ကဲအခုကျွန်တော်တို့လာတာနင်းနင်းအရှင်ကစောသွားတာပေါ့နော်ကျွန်တော်တို့လာတာအရှင်နင်းနင်းစောသွားတယ် ยีริก็จ่าพุหลูเตยยีไม่จ่าเตยกูช่าอะแค่แค่ชื่อได้จังนี่ไปแล้วจรเรากูดีจ้นลิตะจ้นมาขนาดนี้หน้าหนีไปมั้ยเนาะยีจ่าได้คํามาจรเส้นพี่รอดุๆบ่รู้ไพ่มั้ยเลยสว่าชาจิจ่ามั้ยดีจ้นลิมาขนาดนี้หน้าหนีมั้ยโอเคโอเคยาวดิ โอเคပါအခုဆိုကျွန်တော်တို့ကဒီမှာမြစ်မှာရေတွေကကျသွားပြီပေါ့เนาะရေတော်တော်ကြီးကိုကျသွားလို့ကျွန်တော်တို့ကဂုံးချဖို့အတွက်နေပြီးတော့ကျွန်တော်ပြန်ပြီးတော့စားပြီးထွက်ပါပြီတက်လာပြက်လက်โอเคပါဒီရှစ်မှာမြင်နေရတဲ့လူတွေဆိုရင်အကုန်လုံးဒီဂုံးချမလို့စောင့်နေတယ်ပါစောင့်နေတဲ့သူတွေပါရေမကျသေးလို့ပေါ့เนาะရေကျတဲ့ခါမှာအဲ့ဒီဒီမြစ်ထစ်မှာ ဆင်းပြီးတော့ဂုံးတွေရှာကြရပါတယ်ဂုံးတွေကအများကြီးရှိပါတယ်ဒါကရေမကျသေးလို့ပလေပေါ်ကဆက်လေပေါ်ကစောင့်နေကြတဲ့သူတွေပါအောက်မှာရေနဲ့သေးတယ်ခဏနေရေကျတော့မှရေကျတဲ့ခါမှပူပြီးတော့အများကြီးရှာလို့ရတာပေါ့နော်အခုကရှာလို့မရသေးဘူးရေမကျသေးလို့ရှာပါလားရှာပလေပြောင်းရောရာโอเค အားလုံးမင်္ဂလာပါအောက်တာလေးတို့ပါအခုကျွန်တော်ဒီရောက်နေရကျွန်တော်ဒီဂုံးချာတဲ့နေရာကိုကျွန်တော်ရောက်နေတယ်ကျွန်တော်ရောက်တာနေနေစောစောတာပေါ့နော်နေနေပြန်တော့တယ်ရေကသိမ်းမကြသေးဘူးရေကနေနေအပြင်းရှိနေတယ်ကျွန်တော်တို့ကဒီရေကြောင်အောင်ကြည့်နေပြီးတော့ကျွန်တော်တို့ကဒီမှာစောင့်နေရပါတယ်ဖိုးလို့ဆိုရင်ကျွန်တော်တို့ကနေနေလာတာနေနေနောက်ကျပြီဆိုရင်တော့ကွက်တိကျမှာပေါ့ကွက်နေဒီနေ့နေနေရေကူးလေး
ชาวพุทธหลายอย่างโดนเปียวพวกเขาเนี่ยหลุดอันยาจีเว่ยมาจีได้ปะโอเคปะโอเคปะจูรุหลุดได้โดนยูเบียร์เลยขนาดเนี่ยหลุดดีแท้ปูบินเยอะละมาปะโอเคถ้าส่วนจูรุเนี่ยดูดีเยี่ยใจจูรุว่าบลูชามีบลูกุ้งยูซอลิสจูเนี่ยดูจีจามันเนาะโอเคถ้าจะขนาดเลยนี่นี่สามสิบบาทลูกได้ละဒါကတော့သူကစောင့်ဆန့်နေတဲ့သူတွေပါသူတို့ကိုယ်ကလင်းနေကိုယ်လေးပေါ်တော့ကွန်ဆာတဲ့သူကဆိုရည်တော့ရေတောက်ပြီးစောင့်နေတဲ့သူကစောင့်အကုန်စောင့်နေကြတာပါတော့ပြောဖို့ကောင်းနော်ဘာအကူလာစံကျော်ဒီမှာရေလေးနည်းနည်းခန့်လာပြီဆိုတော့ဒီအကုံလုံးဆင်းပြီးတော့လေအကုန်ချနေကြပါပြီ
နေကြပါပြီခုံးလေဘလူကိုအမျိုးစားလေးဆိုတာကျွန်တော်အသေးစိတ်ကိုကျွန်တော်ပြပါမယ်နော်လူတွေကတော်တော်ကြီးကိုမြားလာပါလေခင်ဗျာဒီမှာရေကကြတော့ဆင်းတဲ့သူတွေကဆင်းနေကြပြီကျွန်တော်ကတော့ရေတော်တော်ကြီးခံစားမှဆင်းပါအာတော်ပြောဖို့ကောင်းတယ်လူတွေကကျွန်တော်ပြရတယ်ပြပါလေခင်ဗျာအများကြီးပဲဒီမှာဒီလိုခင်းလေးတွေနဲ့ပေါ်ရှာရတာလေမရှင်နဲ့မိတဲ့ဟာဒီလိုခင်းမှာအကုန်ထိတယ်ထိပြီးခါမှာအကုန်လုံးပြပြဆင်းခဲ့တာပေါ့နော်ဟုတ်ကဲ့ပါအခုကျော်ဒီဒီမိုကရေစီဂုံးဆိုတဲ့ဂုံးရှာတာကဒီလိုရေအနေကြီးမှာငုံပြီးတော့ရှာရပါတယ်ဟုတ်ကဲ့ကျင်းတော့သူတို့ငုံတော့မကျင်းနော်ဘလို့ပါလာမလဲပါလေပေးဆိုကျွန်တော်ဒီကြည့်ကြမယ်ဒီကောင်တွေကရင်နဲ့တယ်တော်ရင်နဲ့တယ်လူအရမြုပ်သေးတယ်အခုဒီလိုငုပ်ပြီးတော့အောက်မှာဆန်ပြီးတော့ချရတာဘယ်လိုခေါ်လဲပြလားမရသေးဘူးဟင်ပြလားဒီလိုကောင်းသေးပါလားတရားဟုတ်တယ်ဟမ်ရှင်လားပြပါကျော်ပြပါအားမိုက်တယ်ကိုယ်စလုံးရအော်ဒီလို go အားမိုက်တယ်ကိုပြရထားရတော့ตัวชีเนี่ยไอ้ชွန့်ที่มาชีได้ชွန့်หมี่กูหนีไปแล้วชีเนี่ยกั่นยาได้กั่นแต่กับไอ้ที่ก้งฤาหนีไปไอ้ดิโมแครซีก้งဆိုတော့ก้งก็โหอามาหนีราป้อดิชွန့်หมี่อะเทมามาหนีราดาวตัวชีเนี่ยกั่นเลยราเจ้าก่อนเนาะเสร็จแล้วก็ก่อนเลยดาลิชีเนี่ยกั่นเลยราป้ออ่าโอเคดีมาดีมาปาลาไปดีกูมาซิก้งฤาหนีอะเมียจีปาไอ้ที่แท้ก็มาก้งฤาอะเทลิปาราป้อเนาะဒီထက်ကတော့မှဂုံအရှင်ကိုယူရတာပါဒီမှာတရားကတော့မစင်သေးဘူးဇင်နဲ့ပြင်နေတာကြည့်လိုက်မက္ကလာလေးကိုကန်ပြီးတော့စိတ်တော့ရယ်စိတ်တော့ရယ်ဟိုမှာနားကလူတွေကစိတ်နေကြပြီအကုန်လုံးပြပါဒီမှာတရားကကြည့်နော်ပစိုးလေးကိုနေပြီးတော့ဟိုဟာလက်ပေါ်လေးကျိတ်ထတာပေါ့နော်ကျိတ်ပြီးတော့သူကစိတ်မလို့လို့မစင်သလိုပြင်နေတာစင်ကြမှာအကုန်လုံးစိတ်ကြမှာကျွန်တော်လည်းစိတ်မှာဒီမှာရှာတဲ့သူတွေကရှာနေကြပြီရတဲ့သူတွေကတော်တော်ရကြဟာဒီမှာကန်နေကြည့်ခုံးရှာနေကြတာနော်ဒါတွေကဆောင်းရဆောင်းရ W ဟမ် W နေမသွားထားအာဒီဒီပါတော့ဟာညောဟာနော် Okay ဒီမှာတရားဆင်းမှုပြင်တော့ဒီမှာကြည့် W လာအပြေတွေလည်းပါတော့ဟာဆင်းပြီဒီမှာကြည့်နေဘလို့ပါလာမလဲတော့မသိသေးဘူးဟာဒီပါရှိပါဒီမှာဂုံးအခွန်လေးပါတယ်အသားလေးပါတာဗောနောဒီတိကတခါမှသူကဒီတိကတခါအသားရှိတဲ့ဂုံးကိုရှာတာအဲဒီမှာကြည့်အဲဒီလိုပေါ့ဒီကောင်လေးပေါ့ဒီလိုဂုံးလေးပေါ့ကျွန်တော်ကဒီမိုကရေစီဂုံးကိုခေါ်တယ်အဲကြည့်ပါဂုံးအာဒါတော့သေသောပြီဗောနောသေသောနှိမ့်ကြည့်လိုက်ဒီအရှိန်အများကြီးပါတယ်အမလေးအဲဒီလိုဂုံးလေးဗောနောဒီလိုဒီမိုကရေစီဂုံးပေါ်တော့ဒါကဂုံးချောနဲ့မတူသေးဘူးဂုံးချောကသူထက်ချောသေးတယ်ဒီကောင်လေးကဒီမှာသူ့ဟိုမှာအထက်ထစ်လေးပါတယ်ဒီကောင်တွေကဆိုသေးသေးမှာမဟုတ်ဘူးရှင်ထစ်ကဂုံးကိုနေပြီးတော့ရှင်နဲ့ရက်ပြီးတော့အေးအေးလို့ခင်းတွေမှာဖြစ်ပြီးတော့သူကပေါ်လာရတာပေါ့နော်ကျောင်းဒေသကိုလာလေရင်တော့ကျောင်းလာလေတဲ့သူကတော့ဒီနေရာခေါ်လာမှာနော်အကောင်ဒီလိုကန်ခိုင်းမှာဂုံးရှာခိုင်းမှာပြောဖို့ကောင်းတယ်လင်းတော့ဒီနုတ်ရိုက်ရင်ဖားတော့ရောက်ပြီဒီမှာလေဒါဆိုကျွန်တော်နဲ့တူကျော်လေးဆင်းပြီးတော့ရှာကြည့်ကြမယ်နော်သုံးလုံးရတယ်
ဒီကောင်တွေကရှုံးမြေထိမှာရှိတာပေါ့နော်သိမြေမှာရှိတဲ့ဂုံမဟုတ်ဘူးဒီဂုံကိုကျွန်တော်ဒီဒေသကလူတွေကဒီမိုကရေစီဂုံလို့ခေါ်တယ်ဒီကောင်တွေကရှုံးမြေမှာတခါမှရှေထောင်းနဲ့ရှာရတယ်ရှင်နဲ့ရှာတဲ့ခါမှရှင်နဲ့ရှာပြီးတဲ့ခါမှသူကစားရတာဒီမှာကျွန်တော်တွေ့တယ်အော်မဟုတ်ဘူးအပြင်မှာရှိတဲ့ကောင်ဆိုရင်အသေးတွေများတယ်အခုကျွန်တော်နန်းလုံးရတယ်ပြန်တိထားလိုက်မယ်啊喂喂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 喂တော်ရေးစဝင်သားပေါကောင်းပါလေကျောင်းဒေသကိုလာနေဖို့ပြောတယ်ဒေသကဒီစဝင်သားကဒီနေ့ဒီနေ့ပြန်ရတယ်လို့ဖားလို့ပြော Okay ချောက်ခဲ့ပြပါတယ်ကျောဖြည့်ထားလိုက်မယ်အေးဒီကိုပို့တော့ပါ Okay ကျွန်တော်ဒေသကိုလာလေးဖို့ဖိတ်တော့ပါတယ်ကျွန်တော်နောက်ဘက်တွေမှာလည်းကျွန်တော် page ကနေတော့စက်ဝင်စားစရာအစားအစာတွေကိုကျွန်တော်တင်ပြတာဖြည့်တဲ့နေပြီးတော့အကုန်လုံးစောင့်မျှော်တိကျပြေးဖို့ကျွန်တော်စောင့်ဆောင်နေတယ်။ Okay နောက်တစ်ပတ်ပြန်ကြည့်ကြအောင်ဆက်တာ